ဟိုပြည်ရိုးရဲ့နေရာမှာကိုယ့်ရဲ့ညီမလေးကိုယ့်ရဲ့အမကိုယ့်ရဲ့သမီးလေးကိုယ့်ရဲ့အမကိုယ့်ရဲ့တမီးလေးကိုယ့်ရဲ့တူမလေးကိုယ့်ရဲ့တပည့်မလေးနေနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဟိုဒီမိကုန်းကိုအမေခံရတဲ့အခါဒီမိကုန်းကိုပြောရမယ်ဆိုတဲ့အခါကျတော့ဟိုပြည်ရိုးရဲ့နေရာမှာကိုယ့်ရဲ့ညီမလေးကိုယ့်ရဲ့အမကိုယ့်ရဲ့တမီးလေးနေနဲ့စဉ်းစားကြည့်မယ်ဆိုလ
လို့ကျေးဇူးတင်ပါတယ်။အပြည့်ရောမလို့ဘူးကွာ။ဒါတော့လည်းမပြောတော့ဘူးပေါ့နော်။ကိုကတော့ကိုကိုကိုအိမ်အောင်ပြုတ်ကိုပြုတ်မှဖြစ်မယ်လို့လည်းမစဉ်းစားထားသလိုဟိုအပြည့်ကြီးလုံးမယ်လို့လည်းစဉ်းစားထားတာမျိုးမရှိဘူး။ဘဝရဲ့အချိုးအကွေပြောင်းလဲဆိုတာဘယ်လိုရှိမလဲဆိုတာဘယ်သူမှမသိနိုင်ပါဘူး။